သာစုဘဝဆိုတာ၄မျိုးရှိတယ်တဲ့လူလောကမှာလူတွေဟာပေါင်းသင်းနေထိုင်ကြတယ်မျိုးသားနဲ့မျိုးသမီးအိမ်နောက်ဘက်ဖြစ်ရွေးချယ်ပြီးတော့ဘဒုရဝနေကြတဲ့အခါမှာအတွဲ၄မျိုးရှိတယ်လို့ဆိုလို့ရပေါ့နော်အဲ့ဒီ၄မျိုးမှာပထမအတွဲကမြတ်စွာဘုရားသုံးတဲ့စကားလုံးလေးနဲ့တွေ့မယ်ဆဝနဲ့ဒေဝဆိုတဲ့အတွဲကိုတွေ့တာဆဝဆိုတာဒီကုန်တဲ့ခါလုံးဝမရှိတဲ့အောက်တန်းချတဲ့ဆိုပါစို့အက်သစ်ဆိုလုံးဝမရှိဘူးကိုရှင်တရားပြည့်ရွေးနေတဲ့ပုဂ္ဂိုလ်ဆိုရလို့ခေါ်တယ်ဒေဝဆိုတာကိုရှင်တရားနဲ့တောက်ပြောင်းနေတဲ့ပုဂ္ဂိုလ်အမြတ်ဆရာဘုရားပြောချင်တာကတော့ကိုရှင်တရားအမျိုးသားနဲ့အမျိုးသမီးအိမ်အောင်ဖက်ကြတဲ့အခါမှာတဲ့အမျိုးသားကကိုရှင်တရားနဲ့ပြည့်စုံပြီးအမျိုးသမီးကကိုရှင်တရားနဲ့မပြည့်စုံဘူးတဲ့ဒါတစ်ခုအမျိုးသမီးကကိုကျင့်တရားနဲ့ပြည့်စုံပြီးအမျိုးသားကကိုကျင့်တရားနဲ့မပြည့်စုံဘူးတဲ့။နှစ်ဦးစလုံးကိုကျင့်တရားနဲ့မပြည့်စုံဘူးတဲ့။နှစ်ဦးလုံးကိုကျင့်တရားနဲ့ပြည့်စုံတယ်လို့။မိသားစုဘဝတွဲဖက်ခြင်းဟာခုလို၄မျိုးရှိတယ်လို့သူဟောတာနော်။၄မျိုးရှိတယ်။ဒါလောကကြီးတစ်ခုလုံးကိုကြည့်လိုက်ရင်လည်းဒီအနေထားတွေ့မှာပဲ။တုံးတဲ့တူကမတူညီတဲ့ပေါင်းဖက်မှုတွေ၊တူညီတဲ့ပေါင်းဖက်မှုတွေကြည့်လို့ရှိတာအဲ့တော့မတူညီတဲ့ပုံဖက်မှုတွေနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောတာအဲ့ဒါလို့ဟောတဲ့အခါမှာအချင်းချုပ်မြတ်စွာဘုရားဟောပုံလေးကိုကြည့်မယ်ဆိုဥဘောတ္တဝဋ္ဌိညုစကတရိယပရိပါဒကတေဟွန်တိသဏိပတယောသဝတံဝတမာကတာနှစ်ဦးစလုံးဟာရှင်ချီချက်ကဲမဲ့ပြီးသူများကိုပေးဖို့ကံမို့ဆိုတော့လုံးဝလည်းမစင်စားဘူးကိုသုံးဖို့ပဲကြည့်တယ်ကိုပစ္စည်းတရွေးသားမှသူများမပေးဘူးနော်ဘသူ့ကိုမှလည်းဖြန့်ဝေတာမရှိဘူးကတရိယနှမျောတယ်တွန့်တူတယ်ကိုသာသုံးမယ်ဆိုတဲ့စိတ်ဓာတ်ကပြင်းပြတယ်သူများကိုဘလို့ပေးရမှလဲကိုရှာထားတဲ့ပစ္စည်းကလွဲတာမဟုတ်ဘူးသူများပေးเสียလားဆိုတဲ့အတွေးတွေခေါင်းထဲမှာရှိတယ်အဲ့လိုတွေမကဘူးလာရောက်တောင်းခံတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဆဲလွတ်တယ်နောက်မလာနဲ့နောက်တစ်ခါလာရင်ခွေးတဲ့တိုင်ပဲ beware of dog ရှေ့ထားတဲ့အိမ်ချမ်းမှာလည်းခွေးရှိတယ်ရှိရှိမရှိရှိဟောအလူကံဝင်မဝင်ရဆိုဆက်ဖို့လည်းချိန်တယ်အဲ့လိုဟာမျိုးတွေလုပ်ပြီးတော့တေဟွန်တိသဏိပတယောသောတဝါဒမကတာလူလောကကြီးမှာဖြစ်ပျက်နေတဲ့အခြေအနေတစ်ခုနဲ့ပတ်သက်ပြီးတော့သူတို့ပြောတာနော်တမိကောဟောတိဒုတ်တိလောခတရိယောပြိပါဒကောအမျိုးသားကကိုချင်းသီလလုံးဝမရှိဘူးအတိတ်ကိုချင်းတရားပြက်ပြားတယ်အယက်သေးစားတောက်စားတယ်အကစားဖက်တယ်ကိုချင်းတရားတွေပြက်ပြားတယ်အမျိုးသားခတရိယောပြိပါဒကောလူခန်းနဲ့တောင်းခန်းနဲ့လူတွေဆက်လွတ်တယ်ပရိယာသီလဝတ္တိဟောတိအမျိုးသမီးကကိုချင်းသီလနဲ့ပြည့်စုံတယ်ကိုချင်းတရားကောင်းတယ်နော်ဝတ္တိညူဝိတ္တမစ္ဆရာအမျိုးသမီးကရေရောတယ်ဒီစိတ်နှလုံးဖြူစင်တဲ့ရေရောတယ်သူတော်ရဲ့လိုအချက်ကိုနားလဲတယ်အဲ့ဒါလိုအိမ်တော်ပဲဆိုလို့ရှိရင်တဲ့အမျိုးသားကတီလားမရှိဘူးအမျိုးသမီးကတီလားရှိတယ်အဲ့ဒီအိမ်တော်ပဲမျိုးဟာအမျိုးသမီးကဒေဝီဂုံကြီးနဲ့တောက်ပပြီးတော့အမျိုးသားကသဝဂုံသေးနေတဲ့ပုဂ္ဂိုလ်ပေါ့နော်ဂုံသိက္ခာညှို့နှံ့ပြီးတော့လုံးဝလူဘဝမှာကိုယ်ချင်းတရားမရှိသည့်အတွက်ကြောင့်ဂုံသိက္ခာအပြင်တောက်ပြောင်မှုမရှိတဲ့အိမ်တော်ပဲလို့မြတ်စွာဘုရားသတ်မှတ်တယ်။နော်အိမ်တော်ပဲဖြစ်သွားတယ်။နောက်တစ်ပါးအဲ့ဒီတိုင်းပဲနောက်တစ်ခုကသမိကောသီလဝဟောတိဝဋ္ဌိညဝိတမစ္ဆရော။အမျိုးသားကကိုချင်းတရားကောင်းနေအမတမအနေထိုင်ကိုချင်းတရားလေးစားလိုက်တာ။ဝိရိညဝိတမစ္ဆရာဝိတမစ္ဆရောတပည့်သားရဲ့ခံစားချက်လူလားချက်တွေကိုနားလဲသဘောပေါက်ရမြတ်မကသူဟာဒီ
ကိုယ်သာသုံးမယ်ဆိုတဲ့စိတ်ဓာတ်မရှိဘူးရဲရောတယ်နော်ဖော်ယူရဲရဲရောတယ်ကျွန်တော်စီတီပေါ့ရဲရောတယ်ပရိယာဟောတိဒုတ်တိလာမြို့တပြာကိုကျင်တရားမရှိဘူးခတရိယာပရိပါဒကနှမျောစိနေပြီးတော့ဆက်ဆိုချိန်မောင်းတတ်တယ်အဲ့ဒီလိုဆိုလို့ရှင်ပါပိသဝတ္တဝတ္တိသဝေနပတိတာ အမျိုးသမီးကတီလာမရှိသည့်ဖြစ်ကြောင့်သဝကုန်တိခာအဖြစ်ညှိုးနွမ်းနေတယ်အမျိုးသားကတီလာရှိသည့်အတွက်ကြောင့်ဒေဝကုန်တိခာအဖြစ်တောက်ပြောင်းနေတယ်ဒီမိသားစုဘဝဟာတဦးကတီလာရှိတဦးကတီလာမရှိခုံကြီးရှိမရှိနှစ်ခုပေါင်းဖက်ထားတာဖြစ်လို့ဒီအိမ်တော်ဘက်ဟာ တဖက်နဲ့တဖက်မလိုက်ဖက်တဲ့အိမ်တော်ဘက်လို့သူတို့ပြောအောင်ပါဖြစ်တယ်ပေါ့အဲဒီလိုရှိသူတရားအိမ်တော်ဘက်အနေနဲ့ယုဒမီရလဲကိုချင်းသီလာမရှိဘူးအမျိုးသားလဲကိုချင်းသီလာမရှိဘူးနှစ်ဦးလုံးဟာကျင်တော်စစ်တီဆိုတာလည်းမရှိဘူးသူတို့ဟာဟိုကိုချင်းတရားလဲပြပြတယ်အလုံးဟာလူမှုတမ်းမှုဆိုတာလဲဝေလာဝေးအဲ့လိုနေတဲ့ မိသားစုကြတော့နှစ်ဦးစလုံးဟာဒီကိုင်းရအဖြစ်တောက်ပြောင်မှုမရှိလို့ဒီအိမ်တော်ဘက်ကတော့အဆိုးအိမ်တော်ဘက်လို့ဒီလိုပြောမှာဖြစ်တယ်။နှစ်ယောက်စလုံးအဆိုးကြီးပဲ။အဲ့လိုမဟုတ်ဘဲနဲ့အမျိုးသားကလည်းကိုချင်းသီလာနဲ့ပြည့်စုံတယ်။ရဲရောတယ်အမျိုးသမီးကလည်းကိုချင်းသီလာနဲ့ပြည့်စုံတယ်ရဲရောတယ်ဆိုတဲ့အိမ်တော်ဘက်ကြတော့နှစ်ဦးစလုံးအကောင်းနေကြီး လိုက်ဖက်တဲ့အိမ်တော်တဲ့ချီးမွမ်းမွေကောင်းတဲ့အိမ်တော်ပဲလို့ပြောရမှာဖြစ်တယ်။